ချက်ကလေးစားပါတော့ကျွန်တော်တို့စကိုင်းနဲ့အပ်ပီရိတ်ချန်နယ်ကိုစောင့်မျှော်ကြည့်ရှုအားပေးနေကြတဲ့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည်သူညပါစေခင်ဗျာရပ်ပြည်သူများခင်ဗျာကျွန်တော်တို့စကိုင်းနဲ့အပ်ပီရိတ်ချန်နယ်အားဆိုမိဘပြည်သူများရနေ့ဖြစ်ပေါ်ပြောင်းလဲနေတဲ့တဲ့ရင်ကဏ္ဍအဆုံးမျိုးတွေကိုအခြေအနေတပင်းညီသိရှိစေနိုင်ဖို့တင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါခင်ဗျာရပ်ပြည်သူများခင်ဗျာဒီမှာဆိုရင်မိဘပြည်များတွေရဲ့ကြားထဲမှာပဲခင်ဗျာလူအများကြီးကနေပြီးတော့ဆူဝေးပြီးတော့မှအလူတစ်ခုပဲဖြစ်ပါခင်ဗျာ ဒီအလူအားဆိုရင်တော့ကျွန်တော်တို့စစ်ပေးရှောင်မိဘပြည်သူများကိုလူတိုင်းနိုင်မှုအတွက်ကိုအလူခံမှုအတွက်ထွက်ခွာဖို့အတွက်ဒီနေ့မှာစုနေကြဖြစ်ပါခင်ဗျာဒါကြောင့်မလို့ဒီကနေ့အလူခံထွက်နေရဲ့မြင်ကွင်းတွေကိုမိဘပြည်သူများတွေ့မိသိရှိနေနိုင်မှုကိုတင်ဆက်ပေးတော့မှာဖြစ်ပါခင်ဗျာ အိုးစကိုင်းနက်ကဟိုကြည့်နေပြည်သက်ပြန်အားလုံးမင်္ဂလာပါလို့ပြောကြပါရစေကျွန်တော်တို့မြန်မာမီဒီယာ7ဦးဆောင်တဲ့ဝီလက်မြန်မာပေါ့နော်လူငယ်ပရိသတ်ကမနေ့ကဒီဇင်ဘာ1ရက်နေ့ကအောင်မြင်မြင်အလူငယ်လိုင်းလိုင်းကောက်ခံနိုင်ခဲ့တယ်အဲ့အတွက်လည်းရန်ကိုကြည်လဲကျင်းနေပါလဲပီတိလည်းဖြစ်ပါတယ်လို့နောက်ပြီးတော့အခုဒီနေ့ရက်နေ့မှာလဲအဲပြီးခဲ့တဲ့တရက်နေ့ကမပါဖြစ်တဲ့နုပညာရှ
ာမွေရှိတယ်တာမွေရှိမယ်နောက်ပြီးတော့ကျွန်တော်တို့တောင်နဂုံနေရောအခုဟိုဟောပေါ့အလူငွေထည့်ပါမယ်ဆိုပြီးတော့အလူရှင်တွေကတော့အများကြီးပဲအများကြီးပဲနောက်ပြီးတော့အခုဒါပြင်ကျကျွန်တော်တို့ယူနာပလာဇာသွားမယ်နောက်ပြီးတော့ဘူချိုစီကိုသွားမယ်ဒီနေ့စတင်မဲ့ feeling ကတော့ရန်ကိုဘယ်လိုပြောမလဲဒီနေ့လည်းပြောဖို့ကောင်းပါပဲဗျဘာကြောင့်လဲဆိုတော့ဒီလူတွေကတည်းကမလားလိုက်လံလူခံဥကြအေးအေးရနေဆိုအရန်ကိုတက်တက်ကြွကြွလည်းရှိကြတော့ပြည်သူတွေနဲ့လည်းဟိုပေါ့အခုလိုမျိုးနီနီကက်ကက်လည်းတွေ့ရတယ်သူတို့ရဲ့ဂုံတွေသူတို့ရဲ့နာမည်တွေခဏထားပြီးတော့ပြည်သူတွေနဲ့တသားတည်းဖြစ်အောင်နေကြတဲ့အတွက်ကောင်းပါလေဒါကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံလူမျိုးကျွန်တော်တို့မြန်မာနိုင်ငံမြန်မာလူမျိုးတွေအတွက်ဒါကတော့လုတ်ကိုလုတ်ပေးရမယ့်ကိစ္စပါကချင်ပြည်နယ်ဟိုကချင်ပြည်နယ်မှာမဟုတ်ပါဘူးเนาะတခြားတိုင်းနဲ့ပြည်နယ်မှာရှိရလူအပ်တွေလည်းထက်ပြီးတော့လည်းလူသွားဖို့အတွက်စူးစမ်းသွားဖို့တွေရှိပါတယ်ကျွန်တော်တို့တွေအနေနဲ့ကိုတိုင်းကိုကြောက်သွားပြီးပင်ပန်းခံပြီးတော့သွားကောက်တာဖြစ်တဲ့အတွက်9သိန်းမဲ့ရရ10သိန်းမဲ့ရရ15သိန်းမဲ့ရရအဲ့ရတဲ့ငွေနဲ့လူအပ်တဲ့နေရာကိုလူမယ်ပင်ပန်းမနဲ့လူတာဖြစ်တဲ့အတွက်လည်းပိတ်သက်တရားလဲသူတို့ဩဒီရဲ့ငါတို့လူတဲ့ငွေကသူတို့ပြင်ပမဲ့နဲ့ရှာထားတဲ့ငွေပါလားဆိုတော့သူတို့သိစေချင်တဲ့ feeling လေးတစ်ခုပါအဲ့ဒီ message လေးတစ်ခုပေးချင်တာနဲ့ကျွန်တော်ရတလောက်ကောက်မယ်ပြင်ပန်းခံပြီဟဲ့ပြီခင်ဗျာအမှုပညာရှင်များအပါအဝင် We Left မြန်မာဖွဲ့သားများဟာတောင်ကုန်မြို့နယ်မှာရှိတဲ့ရိုင်းမုံအင်အားမှာရှေးဥစွာလူခံကြပါတယ်အဲ့နောက်မှာတော့ရန်ကင်းပေါက်တော်ကိုဆက်လက်တွက်ကာကအလူခံရက်ရှိပါတယ်ဆက်လက်ပြီးတော့ရန်ကင်းမှာရှိတဲ့ဟိုတယ်ရန်ကင်းကိုအလူခံထွက်ကာဟိုတယ်ရန်ကင်းမှာရွှေဘိုရုပ်ရှင်ရုံကိုဆက်လက်အလုပ်ကံထွက်ရှိခဲ့ပါတယ်နောက်မှာတော့အများပြည်သူတွာလာလှူရှာဈေးဝယ်ထွက်လျက်ရှိတဲ့ယူဇနာပလာဇာမှာလည်းနှုပညာရှင်များဟာပရိသတ်များနဲ့တိုက်ရိုက်တီတွေ့ကအလူခံလျက်ရှိပါတယ်လူပညာရှင်များလည်းဒီဇိုင်းဝင်ဒီဇိုင်းအတွက်အားကျမဲ့အလူခံနေကြဖို့မြင်ကွင်းများဆိုရင်ရှိရှိသူများနဲ့လူရန်လူသူများရဲ့လူရန်စီကိုတစ်ဖွာဖွာပေါ်ပေါက်စီမှမှန်မဲ့ဖြစ်ပါတယ်
ပြောပါနဲ့ကျွန်တော်တို့အလူခံနေရာဆုံးထွက်ကြပါတယ်ဟိုလမ်းမှာတွေ့လို့ပဲဖြစ်ဖြစ်တရားလို့ပဲဖြစ်ဖြစ်ကချင်စစ်ဘေးအတွက်လိုအပ်တဲ့နေရာမှာတုံ့ပြန်နိုင်မှုအတွက်ကျွန်တော်အားလုံးအလူလိုက်ခံတာပါမနေ့ကတော့မနေ့ကကျွန်တော်မပါလိုက်ဘူးမနေ့ကရိုက်ကူးလေးတရားရှိနေတာနဲ့ကျွန်တော်ဒီနေ့မှလိုက်ဖြစ်တာပါဟုတ်ခဏတော့အဲဟိုကဘောနော်အဓိကတော့ဟိုကျွန်တော်တို့ဆိုလို့လည်းအလူတောင
နေမြင်မဟုတ်ပဲနဲ့အကျဉ်လူတယောက်အနေနဲ့တော်တော်ပြုတ်ကြရတဲ့ဥတွေအလူခံတာလည်းအလိုရှောက်ပြီးတော့ရှောက်ပြောနေဟန်ဆက်တွေလူခံပါလေရွှေစဲကျွေးတွေလူခံပါလေရှောက်ပြောနေအမှန်တော့ကျွန်တော်ကတကယ်ကုသိုလ်ရေးနဲ့တကယ်လာပြီးအလူခံတာပါအဲဟုတ်တာပေါ့နော်ဒီနေ့အလူနဲ့ပတ်သက်ပြီးတော့အားလုံးလည်းဟိုတက်ကြီးလက်ကြီးနဲ့ကျွန်တော်တို့ကိုလည်းတွေ့လို့ရှင်လှူလို့ရပါတယ်လမ်းမှာဒီနေ့ကျွန်တော်နေရာဆုံးရှောက်သွားနေမှာအဲ့အတွက်လှူလို့ရပါတယ်ဘာပြောဟိုဒီယာနဲ့ပတ်သက်တဲ့ feel ရတော့အားလုံးလည်းဝမ်းသာမယ်ထင်ပါတယ်ကျွန်တော်လည်းဝမ်းသာပါတယ်ပရိသတ်တွေအားလုံးလည်းကြားမချမ်းသာကြပါစေလို့ဆုတောင်းပါတယ်လူပညာရှင်များရဲ့စီလုံးမှုအခုမကက်ပဲမိမိတို့ရဲ့အချိန်ကိုစွန့်လွှတ်ကာစေဘေးရှောင်မိဘပြည်သူများအတွက်အားကျွမ်းတဲ့လူရည်နေပုံများစိတ်ကြည်နူချမ်းမြေမျိုးကိုဖြစ်ပေါ်စေပါတယ်ဒီ we love မြန်မာကကချင်ကစေဘေးရောက်နေတဲ့ပြည်သူတွေအတွက်ပေါ့နော်ပြည်သူတွေအတွက်ဆိုတဲ့အခါမှာပြည်သူတွေဆိုတာဘယ်သူနဲ့ဘယ်သူပဲပြဿနာဖြစ်ဖြစ်ဒုက္ခခံစားရတာပြည်သူတွေပါပဲအဲ့ဒီအတွက်ပြည်သူတွေအတွက်အလှူခံခြင်းတို့နမက်ဒီနေ့နေမကောင်းတော့နေမကောင်းဒါပေမဲ့ဒီနေ့လိုက်လာပြီးတော့ပါဝင်ပြစ်တာပါဟုတ်အဲနမက်ရှေ့မှာတော့ဟိုတာမွေကနေစပြီး join တာပေါ့နော်အခုဒီ Usna Plaza မှာတော့ဒီပြည်သူတွေကြားတဲ့ဟိုတကယ်လိုက်ပြီးတော့ဖလားနဲ့လိုက်အလှူခံတာပေါ့ကိုတိုင်းလည်းအရန်ပျော်နေရဟုတ်ဟိုဒီလိုမျိုးဟိုကိုတက်အားသွေးပေါ့နော်နမက်တို့ပတ်စံနဲ့လှူလိုက်လဲရပါတယ်ဒါပေမဲ့ကိုပတ်စံလှူလိုက်တာမျိုးမဟုတ်ဘဲနဲ့ကိုလှုပ်အားနဲ့ဒီလိုမျိုးလိုက်ပြီးအလှူခံရတယ်ပြီးတော့ဟိုကိုချစ်တဲ့ပြည်သူတွေနဲ့လည်းဒီလိုတရင်တနှီးတွေ့ရတယ်ဆိုတဲ့အတွက်အများကြီးလည်းဝမ်းသာပါတယ်နမက်တို့ကြည့်ပြီးတော့တို့အလှူငွေလည်းထည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်အမ်ပရိသတ်တွေအတွက်လည်းဟိုပျော်စရာကောင်းမယ်လို့ထင်ပါဘာဖြစ်လို့လဲဆိုတော့ဒီလောက်လူအများကြီးစုပြီးတွေ့ဖို့လည်းမလွယ်ဘူးပေါ့နော်ဒီနေ့ဆိုရင်ဂီတလည်းပါတယ်ဟိုရုပ်ရှင်ဘက်ကလည်းပါတယ်အော်အစုံပဲပေါ့နော်အဲ့လိုဆိုတော့ဒီလိုစူးစူးစီစီတွေ့ရဖို့ကမလွယ်ပါဘူးနမက်တို့ကလည်းဒီလိုလိုက်လို့ဖြစ်တယ်ဆိုတော့အလုံးပရာဟီတာစိတ်နဲ့လိုက်လို့ဖြစ်ကြတာဟုတ်ဟုတ်ကဲ့ပါနမက်ကချင်ကပြည်သူတွေကိုတကယ်ကိုကိုချင်းစာပါတယ်လို့ကလေးတွေဆိုရင်လည်းပညာရေးတွေရက်ဆိုင်ထားတဲ့အခြေအနေတွေလည်းရှိတယ်ပေါ့နော်အဲ့ဒီအတွက်နမက်တို့အမြန်ဆုံးအကောင်းဆုံးအခြေအနေတစ်ခုရအောင်လို့ဝိုင်းဝန်းပြီးစူးစမ်းကြစီချင်ပါတယ်လို့နမက်ဒီနေ့လည်းသူတို့အတွက်လိုက်ပြီးတော့အလှူခံနေပါတယ်လို့နောက်လည်းကြုံရင်ကြုံတယ်လို့နမက်ပါဝင်ပြီးကူညီပေးပါမယ်လို့ကျေးဇူးအများကြီးတင်ပါတယ်လို့ပရိသတ်ကြီးဟုတ်ဟုတ်ကဲ့ကျွန်တော်ကမနေ့ကကျတော့ဖြစ်နိုင်တော့နေ့တိုင်းလိုက်ချင်တာပေါ့ကြာဟုတ်ကဲ့မနေ့ကကျတော့ကျွန်တော်ကနည်းနည်းကိစ္စလေးအစရက်အရင်ကတည်းကလှုပ်ထလှုပ်ဖို့ချိန်ထားတဲ့ကိစ္စလေးတခုရှိတော့လေကျွန်တော်ကမနေ့ကတော့မလိုက်ဖြစ်လိုက်ပါဘူးကြာအဲ့နဲ့ဒီနေ့မှကျွန်တော်ကအဲဒီနေ့မှနောက်တစ်ရက်ရှိသေးတယ်ကျွန်တော်လည်းဘာဖြစ်ကိုနိုင်တဲ့လောက်လေးပါဝင်ချင်တယ်ဒီနေ့ပါဖြစ်တာပါဟုတ်ကဲ့ဟုတ်ကဲ့လူဂရိုင်းကျတော့ဟွာပေါ့နော်ဒီစီစီကားကားနဲ့အဲတက်ဝိုးနဲ့ပျော်စရာကောင်းတာပေါ့နော်တကယ်ကျတော့ PT ဖြစ်စရာလည်းကောင်းတာပေါ့ဒီအမှုပညာရှင်တွေကလည်းဒီလောက်ဒီဝိုင်းဝန်းကြိုးပမ်းပြီးတော့အားလုံးအဲတညီတညွတ်ထဲလိုက်ပြီးတော့အလူခံတယ်လူတဲ့လူတွေကလည်းတစုတစည်းတွေနဲ့ဒီအိုင်းစေနာအပြည့်နဲ့ပေါ့နော်တရာတရားအပြည့်နဲ့ဝိုင်းလူကြရဆိုတော့ကျွန်တော်ကြည့်ရအရန်ပီတီဖြစ်ပါတယ်ကျွန်တော်ကတော့ဒီဘာပြောတာဒါကျွန်တော်အားလုံးကလူတွေပဲလေလူသားချင်းကစာနာထောက်ထားရနေနဲ့ကျွန်တော်အားလုံးကတူဦးတူအချင်းမြတ်တာတွေပေးကြမယ်တူဦးတူကျွန်တော်ကကူညီကြမယ်ဆိုတာဒါမင်္ဂလာတစ်ပါးပေါ့နော်အဲ့တော့ကျွန်တော်တို့ပေးရလူတွေလည်းပီတိတွေအများကြီးပြင်ရပါတယ်ပီတိတွေနဲ့အသက်ဆက်ရှင်ရတာအရင်ကကြီးနှုဖို့ကောင်းပါတယ်ကုညီခန်းလူကလည်းကို့အတွက်လိုအပ်နေတဲ့ကွက်လက်လေးကိုဖြည့်ပေးတဲ့အတွက်တို့ဘဝမှာဒါမဖော်ပြနိုင်တဲ့အဲဒါဟိုဘောနော်ခွန်အားတည်းရလို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့ဒီအခုကချင်ပြည်ကနေစစ်ပေးသင့်နေတဲ့ဒုက္ခတွေအားလုံးကိုကျွန်တော်ကုညီဖို့အတွက်ဒီ we love မြန်မာအသင်းကနေပြီးတော့တက်တာအားလုံးဝိုင်းပြီးတော့ကုညီနေကြတယ်တကယ်လို့နောက်ထပ်ညီကောင်မောင်မလည်းကုညီရှင်တယ်အားလုံးပူးပေါင်းပါဝင်ကြမယ်ဆိုရင်တော့ကျွန်တော်ကအရင်ကပဲအဲဝမ်းသာမိပါပါကျွန်တော်အားလုံးလည်းကြိုးစားပါလို့ပြောချင်ပါတယ်ချစ်ခင်လေးစားပါတော်မိဘပြည်သူညီကိုမောင်မောင်များခင်ဗျာဒီနေ့ကျွန်တော်တို့ Everyday Channel ကနေပြီးတော့မှမိဘပြည်သူများကိုရိုက်ကူးတင်ဆက်ပေးခဲ့တာကတော့ကချင်စပေးရှောင်မိဘပြည်သူညီကိုမောင်မောင်များအတွက်အမှုပညာရှင်များကနေစုပေါင်းပြီးတော့ We Love မြန်မာအဖွဲ့နဲ့အတူအလူခံနေကြဖို့မျှဝေတွေကိုရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့လည်းမိဘပြည်သူများကိုအခြားစိတ်ဝင်စားဖို့ရတဲ့ငန်းနာအစုံအလင်းတွေကိုအချိန်နှိပြင်းကြီးတင်ဆက်ပေးသွားအောင်ဖြစ်ပါတယ်ခင်ဗျာပြည်သူများအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းတွေနဲ့ပြည့်စုံနေကြပါစေခင်ဗျာ။ကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။